ဟုတ်ကဲ့ခင်ဗျာဒီဗီဒီယိုပိုင်းလေးကိုကြည့်ရှုနေကြတဲ့နင်းနေရဲကလူကြီးမင်းများအားလုံးမင်္ဂလာပါခင်ဗျာဘာမင်းနီပညာမှကြိုဆိုပါရစေအခုတင်ဆက်ပေးမယ်ပြုလုပ်တဲ့နည်းလမ်းလေးကဆိုရင်ဘလော့ဂါပြုလုပ်တဲ့သင်ခန်းစာအပိုင်း1ဖြစ်ပါတယ်ခင်ဗျာဘလော့ဂါပြုလုပ်တဲ့နည်းလမ်းလေးပေါ့နော်အဲ့တော့ဒီဘလော့ဂါပြုလုပ်တဲ့နည်းလမ်းလေးအပိုင်း1မှာဆိုရင်ဘာကိုရှင်းပြထားပြီးလဲဆိုရင်ဘလော့ဂါအကောင့်ဖွင့်တဲ့နည်းလမ်းလေးပေါ့နော်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်တို့စကြရအောင်နော်ဒီမှာဆိုလို့ရှိရင်ဒီမှာမိမိအသုံးပြုတဲ့ browser ကြိုက်တဲ့ browser တစ်ခုတစ်ခုကိုဝင်ထားပြီးပေါ့နော်ဝင်ထားပြီးတော့လို့ရှိရင်ဒီမှာ browser မှာရှိတဲ့ Google account ကိုလည်းဖွင့်ထားပြီးသားတွေပေါ့နော်ဒါတွေကတော့အခြေခံပိုင်းဆိုင်ရာတွေကမပြောပြတော့ဘူးပေါ့နော်ဒီမှာက account ဖွင့်တဲ့နည်းကိုပဲရှင်းပြပေးမှာဒီ Google မှာကိုယ့်ရဲ့ဒီမှာ Gmail account တစ်ခုဝင်ထားပြီးပေါ့နော်ဝင်ထားပြီးဆိုလို့ရှိရင်ဒီမှာဒီ Google ရဲ့ဒီမှာဒီGoogle ရဲ့ဒီဇာတ်ကွက်လေးထဲမှာဆိုလို့ရှိရင်ဘာကိုရေးပြရမလဲဆိုရင် broker လို့ရေးလိုက်ပါ BLOG broker login ကိုဝင်လာပြီပေါ့နော်ဝင်လာပြီးလို့ရှိရင်အနာကိုခေါက်လိုက်ပါโอเคအဲ့ဆိုလို့ရှိရင်ဒီလိုမျိုးပုံသဏ္ဍာန်လေးပေါ်လာပြီအဲ့ဆိုလို့ရှိရင်အဲ့ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ sign in broker ဆိုတာလေးကိုတစ်ချက်ထောက်ပြီးလိုက်ပါထောက်ပြီးရင်ဒီလိုမျိုးပေါ်လာပြီဒီမှာဆိုလို့ရှိရင်တော့ဒီမှာကျွန်တော်ရဲ့ Gmail account တွေကအများကြီးပဲပေါ့နော်ဒါဆိုရင်ကျွန်တော်ကခု broker ပြုလုပ်မယ် Gmail account ကဒီမှာဆိုရင်ဒီအောက်ဆုံးက account ထဲအောက်ဆုံးက account တစ်ခုပဲလုံးမှာဖြစ်တဲ့ကြောင့်မလို့အောက်ဆုံးက account လေးကိုတစ်ချက်ထောက်ပြီးလိုက်ပါโอเคအဲ့ဒီမှာဆိုရင်ထောက်လိုက်တာနဲ့သူက password တောင်းမယ်ဆိုရင်ဘာလို့ပြရမလဲ password ကိုထည့်ပေးလိုက်ပေါ့နော်โอเคအဲ့ဆိုရင် password ထည့်လိုက်တာနဲ့ဒီလိုမျိုးလေးပေါ်လာမယ်ဒီလိုမျိုးပေါ်လာတဲ့အခါမှာဒါ broker profile ဆိုတဲ့နားလေးပေါ်လာမယ်ဒါကဘာကိုရေးရမလဲဆိုလို့ရှိရင်တို့တွေဒီနေရာဘာနည်းရေးရမလဲဆိုရင် broker ကိုပြုလုပ်မဲ့ broker ကိုရေးသားတဲ့သူပေါ့နော်ဒီအဒမန်တစ်ခုပေါ့နော်အဒမန်ရဲ့ name လို့လည်းပြောလို့ရတယ်ပေါ့နော်ဘာလဲဆိုလို့ရှိရင်ဒီကို bro ဒီ bro မှာကိုကဘယ်သူရေးမှာလဲဥမာကျွန်တော်ကမောင်ဘာမင်းဖြစ်တဲ့အတွက်ကြောင့်မောင်ဘာမင်းရေးမှာလားဒါမှမဟုတ်ရင်လူကြီးမင်းတို့ကဘယ်သူနာမည်လေးနဲ့ရေးမှာလဲကိုယ့်ရဲ့ broker website ရဲ့နာမည်ကို broker ရဲ့ site ရဲ့နာမည်ကိုပြောတာမဟုတ်ဘူးเนาะဒါကကြတော့ရေးသားသူပေါ့เนาะအသုံးပြုဒီဖန်တီးသူရဲ့နာမည်ကိုရေးရမှာအဲ့တော့ဒီမှာဆိုရင်မောင်ဘာမင်းဆိုတဲ့အတွက်ကြောင့်မောင်ဘာမင်းတို့နာမည်လေးရေးပေးတယ်ရေးပြီးလို့ရှိရင် continue to broker လေးကိုထောက်ပေးလိုက်ဒါမြန်မာစာလည်းရေးလို့ရတယ်เนาะဒီမှာက okay အဲ့လိုဒီလုပ်ပြီးလိုက်ရှင်ဒီမျိုးလေးပေါ်လာတယ်အဲ့ဒီမှာဆိုလို့ရှိရင်ဘာပေါ်ရေးရမယ်ဆိုရင် create new browser ဆိုတဲ့ဟာလေးကိုတစ်ချက်ထောက်ပေးလိုက်ပါဒါကကြတော့bro ရေးပါမနော် bro ရေးဖို့အတွက်ကြောင့် create နီးဆိုတဲ့ bro တွေထောက်လိုက်တာနဲ့ဒီလိုမျိုးပေါ်လာတယ်ဒီမှာအပေါ်ဆုံးမှာဘာလဲဆိုရင်တိုက်တယ်ဆိုတာတိုက်တယ်ရဲ့သဘောတရားကဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ bro site ရဲ့ဟိုနာမည်ပေါ့နော်ကိုကဒီ bro ကိုဘယ်လိုရွေချက်နဲ့ရေးမှာလဲ video designer အနေနဲ့ရေးမလား photoshop အနေနဲ့ရေးမလားဒါမှမဟုတ်လို့ရှိရင်ကိုကဘယ်လို design မျိုးနဲ့ဒီ bro ကိုကဖန်တီးချင်တာလဲဖန်တီးချင်တယ်ဆိုလို့ရှိရင်ကိုကဒီ bro ရဲ့သဘောတရားကိုကိုကဒီ bro ရဲ့နာမည်လေးကိုရေးရမှာပေါ့နော်အဲ့ဒီသဘောတရားလေးကိုဘာလို့ပြင်ရမလဲရေးပေးရမယ်ကိုကဒီ bro website ကြီးကိုဘယ်လိုနာမည်မျိုးနဲ့ဖန်တီးချင်တာလဲအဲ့ဒီသဘောတရားကိုဒီမှာရေးပေးရနာမည်လေးရေးပေးအောင်ဥပမာ photoshop ဆိုတော့ photoshop နီးပညာအဲ့ဒါမှမဟုတ်ဘာမင်းဆိုရင်ဘာမင်းနီးပညာစသဖြင့်ကိုယ့်ရဲ့နာမည်လေးကိုကိုယ့်ရဲ့ bro site ရဲ့နာမည်လေးကိုဒီနေရာမှာဘာလို့ပေးရမလဲရေးပေးရမယ်အရေးကြီးရနော်အဓိကနေရာပေါ့နော်ဒီနေရာမှာရေးပေးအဲ့ဆိုရင်ဒီမှာဆိုရင်ဘာရေးပေးရမလဲဆိုရင်ဘာမင်း broker အဲ့လိုအဲ့ဒီပဲလေးရေးပေးမယ်ဘာမင်း bro နီးပညာပေါ့အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဟိုရင်တော့နာမည်ကြီးနေကြတာ broad key တဲ့ဒီ broad အကြောင်းလေးကိုဖန်တီးပေးတယ်ကျွန်တော်တို့ရဲ့ဒီ broad key တဲ့ဆိုရဲနာမည်လေးရေးလို့ရတယ်။ဒါမှဆိုရင် broad မျိုးတော့broad မျိုးတော့မျိုးတော့လို့ရေးမယ်broad မျိုးတော့လို့ရေးလိုက်မယ်နော် speed ဘာမှချနေတော့တစ်ခါတစ်ဆက်တည်းပဲရေးမယ် broad မျိုးတော့ဒါဆိုရင် broad မျိုးတော့ဆိုတာ broker ရဲ့တနီးပညာတွေကိုရှင်းပြပေးမယ် bro မျိုးတော့เนาะအဲ့ဒီလိုမျိုးကိုနာမည်လေးရဒါကြတော့ဘာလို့မဆိုကိုနီးပညာလို့ bro မျိုးတော့နီးပညာbro မျိုးတော့နီးပညာဆိုတာ bro နဲ့ပတ်သက်တဲ့နီးပညာတွေကိုဒီထဲမှာတင်မှုတော့ကြောင့် bro မျိုးတော့နီးပညာဆိုပြီးတော့ဘာလို့မလဲဖန်တီးလိုက်တယ် okay အဲ့ဆိုရင်မရဘူးလားရမယ်ဒါဆိုရင်ဒီမှာအဲ့ဆိုဒီနေရာမှာကျတော့ဘာရေးပြရမလဲဆိုလို့ရှိရင်ဒီအနောက်ကအောက်ကွက်မှာကျတော့ဘာရေးပြရမလဲဆိုရင်မြန်မာလိုရေးလို့မရတော့ဘူးအင်္ဂလိပ်လိုရေးရမယ်ဒါကြတော့တို့ browser.com ဆိုတဲ့ဟာကိုကနာမည်ရေးရမှာကိုယ့်ရဲ့နာမည်ပေါ်မှာဘာမဲ့ BR www ထည့်စရာမလိုနော်အရှင်းမှာ www ဆိုပြီးတော့ထည့်စရာမလိုသူကwww ကသူဒီ browser တွေကသူကသတ်မှတ်သွားပြီးတာကိုကဘာလုပ်ပေးရမလဲ browser.com ကိုကနာမည်ပေးရမယ်ကိုယ့်ရဲ့ link ပေါ့နော်
ကိုယ့်ရဲ့ site link ကိုပေးရမယ်အပေါ်ဆုံးကဗာလဲ site ရဲ့နာမည်အောက်ကဗာလဲ site ရဲ့ link ဆိုတဲ့အတွက်ကြောင့်မလို့ဗာရေးမယ်ဆိုရင်ကိုယ့်နာမည်ပေါ့ BA ဘာ MIS မဘာမစ်ဘာမစ်ဆိုဒီမှာ तू အမှတ်တမ်းအစိမ်းလေးပေါ်မှာသာနေ तू ကဘာလို့အစိမ်းဖြစ်အပြာဖြစ်ပေါ့နော်အခုနောက်ပိုင်းအပြာအဲ့လိုပေါ်မှာသာနေ तू ကအသုံးပြုလို့ရမယ်ထောက်ကြည့်လိုက်မယ်ပေါ်လာလားမပေါ်လာဘူးအဲ့ဆိုမှဒီမှာဆို तू က fail ဖြစ်နေတော့မပေါ်အဲ့ဆိုမှားသေးတယ်ပြန်ဖြတ်အောင်မယ်ပြန်ဖြတ်ပြီးတော့ဘာလို့မလဲဆိုဘာမစ်99ပေါ့9995လုံး5လုံးတော့ရေးလိုက်မယ် DVD မှာလေးကိုထောက်ကြည့်လိုက်မယ် okay အဲ့ဆိုအမှတ်လေးပေါ်တာအပြာခရမ်းအောင်တို့ဟိုအပြာရောင်လေးနဲ့နောက်တစ်ခုအနေနဲ့ဒီမှာဆိုလို့ရှိရင်ဒါဆိုအမှတ်လေးချစ်လေးပေါ်ပါပဲအဲ့ဆိုတော့သိကြပြီဒီ website ရဲ့ဒီ blog ရဲ့ link ကိုအသုံးပြုလို့မရဘူးလားရှာပြီးတော့ဒါကြတော့တင်းဆိုတော့ဒီ website ရဲ့ကို blog site ရဲ့တင်းပေါ့နော်ကို blog site ရဲ့တင်းလေးကိုဘယ်လိုတင်းလေးလုံးမလဲဒါကြတော့ဟိုသူ့ရဲ့ဒီရိုးရှင်းတင်းလေးပေါ့နောက်ပိုင်းကြလို့ရှိရင်ကိုယ့်ဘက်ကို template တွေကိုယ့်ဘက်တင်း template တွေကိုယ့်ဘက်ကိုချိန်လို့ရတယ်ပေါ့နော်ဒါသဘောတရားနေပဲ okay အဲ့ဆိုလို့ရှိရင်ဒီမှာဆိုဒီတင်းလေးကိုကိုယ်ကြိုက်ရင်ဒီတင်းလေး select ပြီးပေးပြီးလို့ရှိရင် create blog ကိုကိုကထောက်ပေးလိုက်အဲ့ဆိုလို့ရှိရင်တော့ okay တေချာပါကြီး blog မျိုးတော့နီးပညာကနေပြီးတော့ဘာမစ် link ရပါပြီမလားအဲ့ဆိုရင်ဒီမှာဒါလေးကို note တင်ကျေးဇူးမတင် note တင်တော့နှိပ်ထားပေးလိုက် okay အဲ့ဆိုဒါလေးပိတ်လို့ရပါပြီအကုန်ပိတ်လိုက်တော့ပြီးသွားပြီဒါလေးတွေပဲ okay အဲ့ဆိုလို့ရှိရင်တို့ဒီမှာဆိုရင်ဗာရမယ်ဆိုရင် blog တစ်ခုကြီးရပါပြီဟုတ်နော်ဒါဆိုရင်ဒါ setting ကြီးပေါ့နော်မ blogger ရဲ့ blog မျိုးတော့ကိုကြည့်ကျင်တယ်ဆိုရင်ဒါလေးကို view blog လေးကိုထောက်ကြည့်လိုက်အဲ့ဒါဆိုရင် okay အဲ့ဆိုဒီမှာတော့ဘာမှလည်းပို့မတင်ရသေးဘူးဒီမှာပြုလုပ်တဲ့သူကခုနကဘာနာမည်ရေးလိုက်တယ်မောင်ဘာမေ blog မျိုးတော့အဲ့လိုမျိုးနာမည်လေးနဲ့တို့တွေကမရနိုင်ဘူးလားရှားနေပြီနော် okay နော်အဲ့ဆိုလို့ရှိရင်အလုံးမတာဆိုရင်ရိုးတန်လေးပဲဘာမှမလုပ်ရသေးဘူးဘာတစ်ခုမှမပြည့်တင်ရသေးဘူးကိုကအကောက်ဖွင့်တာလေးပဲရှိသေးတယ် okay အဲ့ဆိုလို့ရှိရင်အလုံးမနားလိမ့်မယ်ဒီမှာဆိုဒါလေးကိုပြန်ပိတ်လိုက်ပါပိတ်ပြီးတော့ဒီမှာဆိုရင်ဒီမှာတော့တပုံကြီးပဲပေါ့နော်လို့ဒီမှာ layout တွေသင်နေ setting တွေကိုနောက်ပိုင်းမှာအများကြီးပြင်မှာ post တွေအများကြီးပဲ post တင်မယ်ဆိုဒီမှာထောက်တာနောက်ပိုင်းကြလို့ရှိရင်ဒီသင်ခန်းစာလေးတွေကိုဒီ blogger ရဲ့နီးပညာလေးဒီသင်ခန်းစာလေးတွေကိုအပိုင်းတစ်ပိုင်းနှစ်နဲ့တွက်ဘူးသင်ခန်းစာလေးတွေခွဲပြီးတော့တင်ပေးသွားမယ်ပေါ့နော်ဒီနေ့တွေကတော့ဒီ blog ကောက်ဖွင့်တဲ့နီးတန်းလေးနဲ့တင်ဒီလောက်လေးပဲတင်ဆက်ပြီးပြရစီဟုတ်ကဲ့နော်ကျွန်တော်ရဲ့ဒီ blog နီးပညာမျှဝေတဲ့ဒီဗီဒီယိုဖိုင်လေးကိုကြိုက်နေတဲ့ဆိုလို့ရှိရင် like share လေးလုပ်ပြီးတော့တခြားသောကိုယ့်ရဲ့တငယ်ချင်းတွေကိုပြန်လည်မျှဝေပေးပါလို့ပြောကြရင်းနဲ့အတူဒီ blog ကောက်ဖွင့်တဲ့နီးအပိုင်း1 blogger အပိုင်း1သင်ခန်းစာလေးကိုဒီနားမှာတင်ရနာလိုက်ပါတယ်